ဧရာဝတီတိုင်းဒေသကြီးအထက်မှာအရေးသွေးပြည့်မီမှုမရှိတဲ့ဆေးရုံနဲ့စာတင်ကြောင်းတိစောက်ထားမှုတွေစစ်ဆေးတွေ့ရှိနေတယ်လို့ဧရာဝတီတိုင်းဒေသကြီးတိစောက်မှုလုပ်ငန်းစီစီရေးကော်မတီကနေသိရပါဗျ။ဧရာဝတီတိုင်းဒေသကြီးလမ်းဦးစီးဌာနမှဒုတိယညွှန်ကြားရေးမှူးဦးကြည်စွန်းကလက်ရှိမှာညောင်တုံးပြည်သူဆေးရုံ၊ဇလွန်ပြည်သူဆေးရုံ၊မော်လမြိုင်ကျွန်းအားထကားနဲ့မြန်အောင်တာကြီးတန်းအမကားတို့မှစစ်ဆေးတွေ့ရှိထားတယ်လို့ပြောပါဗျ။ဇလွန်ပြည်သူဆေးရုံလေကန်တွဲလေးတပ်အဆောက်အုံမှာကွန်ကရစ်ကော်လမ်တိုင်းတစ်ခုနဲ့တစ်ခုအချိတ်ဆက်မရှိသလို ground bank level မှာလည်းတပေလောက်ကြားမှာပြတ်နေတဲ့အဆိုးဆုံးအခြေအနေကိုတွေ့ရတယ်လို့ဦးကြည်စွန်းကပြောပါဗျ။ဇလွန်ပြည်သူဆေးရုံလေကန်တွဲလေးတပ်အဆောက်အုံပေါ့။သူဆိုလို့ရှိရင်အဆိုးဆုံးအခြေအနေဆိုအခြေအနေကတော့ဒီတိုင်းကွန်ကရစ်တိုင်းကော်လမ်တိုင်းပေါ့။ကော်လမ်ရဲ့တစ်ခုနဲ့တစ်ခုချိတ်ဆက်မရှိဘူးပေါ့။ ground floor ground bin level မှာတပီလောက်ကြားမှာကက်ဖြစ်နေတာပေါ့။ဒါတော့အဆိုးဆုံးအခြေအနေပေါ့။ကျန်တဲ့ဟိုအသေးဖွဲ့လေးတွေညောင်တာကြီးသားဆိုလို့ရှိရင်ဒါဘုံဝရက်ညောင်တာကြီးသားအမကားဆိုလို့ရှိရင်ဘုံဝရက်တိုင်းကော်လန်ဘုံဝရက်ဖူတင်တလုံးရယ်နောက်တော့ဒီ short collar ပေါ့ကော်လန်တိုင်းအတူတစ်ချောင်းရယ်ပေါ့ဒါပြန်ဖြတ်ပြီးတော့မှအစ်စ်ပြန်လုပ်ခိုင်းတာ။ညောင်လုံးဆေးရုံကတော့ဒါလက်ရှိအခြေအနေကတော့ဒါဟိုဒီတွဲစီချက်တွေကိုဒါသက်ဆိုင်ရာဝန်ကြီးဌာနကိုတင်ထားပါတယ်။ဝန်ကြီးဌာနမှာအချက်ဒါဟိုဒီဇိုင်းဌာနကိုသက်ဆိုင်ရာဒီသက်ဆိုင်ရာဝန်ကြီးဌာနအနေမှာတင်ထားတာဒီဇိုင်းတွေပါတွဲချက်ပြီးတော့မှပြန်ပြီးတော့ဘလို့အရေးယူမယ်ဆိုတာကိုပြန်ပြီးတော့ဆက်ကြပါပါ။ဒီလိုအရေးအသေးမပြည့်မီပဲတိဆောက်ထားမှုများကိုစစ်ဆေးတွေ့ရှိရတာကြောင့်အဆောက်အအုံမိုင်းဆိုင်ရာကြံ့ခိုင်မှုရှိစေရေးပြန်လည်ဆောင်ရွက်ဖို့ညွှန်ကြားထားတယ်လို့သိရပါဗျ။အရေးအသေးမမီတဲ့စစ်ရုံနဲ့အကြောင်းတွေကိုဖျက်ပြီးတော့အစ်စ်ပြန်လုခိုင်းထားတယ်လို့ဦးကြည်စွန်းကဆက်လက်ရှင်းလင်းပြောဆိုခဲ့ပါဗျ။ဇလုံစေးရုံဆိုလို့ရှိရင်ဒါအခုအစားနေပြီးတော့ဆောင်ရွက်ထားတာကိုဖျက်ပြီးတော့မှအစ်စ်ပြန်လုခိုင်းတာပါ။ဒီမော်လမြိုင်ကျော်အထက်ကတက်ဆိုလို့ရှိရင်ဒါ root bin ကိုတင်းနေတဲ့ root bin ကိုဖျက်ပြီးတော့မှအစ်စ်ပြန်ပြီးတော့ကိုလုတ်ခိုင်းတာပါဒါပထမတာကြောင်ရဲ့မှာသာသနာနှစ်ထပ်ဆင်ရမယ့်နေရာမှာတစ်ထပ်ပဲဆင်ရတာဖြစ်တဲ့အတွက်ဒီပထမတာကြောင်ကိုကာဗွန်ဖိုက်ဘာအသုံးပြီးတော့ပြန်လဲအားဖြည့်ဖို့အတွက်ဒါပြန်ပြီးတော့ဆောင်ရွက်ခိုင်းတာလည်းရှိပါတယ်ဒီဆောက်မှုလုပ်ငန်းစီစီရေးကော်မတီမှာအဆောက်အုံအရေးအသွေးပြည့်မီမှုရှိမရှိတွေ့ရှိချက်ကိုသက်ဆိုင်ရာဝန်ကြီးထံအသိပေးပြီးတန်တာစီမင်းစည်းကမ်းအရအရေးယူမှုမှာသက်ဆိုင်ရာဝန်ကြီးနဲ့တန်တာကော်မတီရဲ့အဆုံးဖြတ်ဖြစ်တယ်လို့သိရပါတယ်မော်လမြိုင်ကျွန်းအထက်ကမှာတာဝန်ယူတည်ဆောက်တဲ့ကုမ္ပဏီမှာရွှေလာဝိုင်းကုမ္ပဏီဖြစ်ပြီးမြန်အောင်တာကြီးတန်းအမကမှာတာဝန်ယူတည်ဆောက်တဲ့ကုမ္ပဏီမှာဝင်းကျွယ်ကုမ္ပဏီဖြစ်ပါတယ်။ညောင်တုံးစေယုံမှာတာဝန်ယူတည်ဆောက်တဲ့ကုမ္ပဏီမှာ Royal Winterland ကုမ္ပဏီဖြစ်ပြီးဇလွန်စေယုံကြီးမှာတာဝန်ယူတည်ဆောက်တဲ့ကုမ္ပဏီမှာစောင်းဟေမန်ကုမ္ပဏီဖြစ်တယ်လို့တည်ဆောက်မှုလုပ်ငန်းစီစဉ်ရေး ARD တိုင်းဒေသကြီးကော်မတီကနေသိရပါတယ်။